ဒီဗီဒီယိုလေးမှာတော့ဝတ်သားကိုပြဟင်းနဲ့ချက်ထားတာရေပြီးလို့ရှိရင်မင်းတယူရပေါ့နော်ချက်သားတုတ်လေးရယ်ပြီးအမဲသားနှစ်လေးနဲ့ပြီးတော့တို့ဆရာအစုံအလင်းပြီးတော့အချင်းဟင်းလေးနဲ့စားခဲ့တာဖြစ်ပါတယ်ဘသူအိမ်မှာစားခဲ့တယ်ဆိုတာကိုဒီဖို့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြပါအောင်ရှင်ကျမတို့ပေါ့နော်ဆရာကိထောင်အောင်တို့အိမ်မှာစားခဲ့တာပဲဖြစ်ပါတယ်ဆရာမျိုးသမီးရဲ့လက်ရအရန်စားလို့ကောင်းတယ်ပေါ့နော်ဖြစ်နဲ့များများစားကြနော်ဖြစ်အေးစစ်ဖြစ်နဲ့များများစားကြစားကြတလားလို့ပြောနေတယ်ပြန်ချက်သားတော့ဆောရတယ်ကျွန်တော်တို့လေကောင်းမစားရတာကြာပြီဖြစ်တယ်ပေါ့နော်ချက်သားတုပ်လေးကိုဖောက်ဖိုင်လေးနဲ့စားရတဲ့အခါမှာအရန်ကောင်းလို့ကျွန်မထပင်းနှစ်ပတ်ကန်းကတော့အသားလေးကုန်ခဲ့ပါတယ်ပြီးလို့ရှိရင်ဒီထမင်းကိုပေါ့နော်ဒီလူတီထောင်းကလေးနဲ့အမဲနှစ်လေးနဲ့ဒါလေးတခြားလေးနဲ့ပြီးရင်ချက်သားတုပ်ကလေးနဲ့ဝတ်သားပြဟင်းကလေးနဲ့စားပြီးရင်ချင်းပေါင်ဟင်းရည်လေးတောက်ရှေ့အရန်ကိုကောင်းပြီးတော့အားရပါရစားခဲ့ပဲပေါ့နော်ကျမတို့မိသားစုတွေကိုခုလိုမျိုးတခင်ကျွေးမွေးတဲ့ဆရာတို့မိသားစုကိုဖျားရှည်စားပေါင်းများစားကောင်းချီးပြန်ပေးပါစီရှေ့လက်ရအရန်စားကောင်းတဲ့ဆရာတော်လည်းကျေးဇူးများတင်ပါတယ်ဒါတွေအပိုစုရှိသေးရဲ့အဲ့ဒါပါလဲဆိုလို့ရှင်တော့ကျမတို့ဆရာရောကီးနေလဲပေါ့နော်အမှတ်မထင်ပေါ့နော်ပြန်တွေ့ခဲ့တာဖြစ်တယ်မတွေ့တာကြာပြီဆိုတော့ပြန်တွေ့ကြတော့နော်ဟာသားတွေပြောပြီးမှအရန်ကိုပြောရှင်းစရာကောင်းတဲ့အချိန်လေးဖြစ်ခဲ့ပါတယ်ဗီဒီယိုလေးအဆုံးထိကြည့်ပေးတဲ့အတွက်အားလုံးကျေးဇူးများတင်ပါတယ်နောက်ဗီဒီယိုလေးမှာပြန်ဆုံကြမယ်နော်တတား